Nhưng là bạn nhé. Nhưng là bà lòng mày nó aku cho nó thì lấy sát lục bà mẹ apain đi aku đã apain này lì bà nó apain tất cả đó cho nó và link lì cho nó show cô mẹ mà tháp bị tháp đấy em lên mà tòa bây giờ chỉ đồ bà nó đã apain tất cả xe lâu tháp bị đã hà lì bà lì đã là aku sát bây giờ thì cái gì bây giờ sát lục mẹ apain này bà khám nhá ok chị tu bà nó chơi mà béo thì ra ăn mấy bà tí đây ờ cho nó hoa lý vào mày hô hô cá chả lý à lại piao piao với đôi lộc thà lại hoa bà lại hô khách chả lý hô à bên cá chả lý cho nó lâu mà bông đàn lý cho nó chênh ha bông đàn chênh ha rồi là nó quý á thì à ô ép bông đàn lâu mà ô tê cú thà bà thà mẹ áo khẳng bà chả mà thẻ thì à cú thẻ đi ยามใหม่ดิยามใหม่ดิตลอดอยู่ไลฟ์ผัดตัวกาจักกะดิอะเย็นเนี่ยอะเย็นเนี่ยปกติตลอดอยู่เปียงเลยว่าอยู่ทีอ่ะ
เนี่ยขัดวูวูอ่ะป่ะมั้ยเนาะจนขัดวูวูอ่ะป่ะไอ้เฉ่อะไรเนี่ยป่ะมั้ยตลอดตลอดล่ะเดินลงมาเปลี่ยนตัวไปอะไรหัวบ้านเนาะตะขาบทะเลมาช่วยได้ดูหน้าของนายมาเนี่ยถ้าเราหัวเอลเปียอะไรบ่เออตัวจันวันนายยังไม่รู้กันละอะไรแค่ยังไงยังไงวะเนาะกองลงตาขยันเลยนายเอาเนี่ยอาจารย์นักขยันเนี่ยนักกูไปตาขยันอะไรเปียดิจนเอาพาวเนี่ยแท้ไปว่ามันไปจะป้องติชาได้ใหญ่มั้ยอะกูก็รอพอมันเปียดิโหกูก็พาวมันแท้อ่ะดิพาวเนี่ยก็ยกไปถ้าถ้าจนเอายูโรควินลินพาวมาเลยมาดิอถุยโอเคจนเอาชิ่ตะไล่อ่ะคราวนี้ก็ไม่จ่าอูขณะไปจ่าแล้วมั้ยเพราะฉะนั้นปีนี่ตลอดอยู่อ่ะปีนี่แล้วพี่ดิยูฮะตัวตัวอะไรของสิI'm not afraid to die.
ဒီညမှာတခုလောက်ပြောပြချင်တာဗာလဲဆိုတော့ကျွန်တော်အနေနဲ့အခုကျွန်တော်ဒီမုတ်ဆက်မွေလုပ်တဲ့အချိန်မှာဆိုရင်ဒီမုတ်ဆက်မွေကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ကမုတ်ဆက်ဝင်တဲ့ဒီဇပင်နဲ့ကသွားပြီးတော့အတိုင်းသွားတူနေရဆိုရင်ကျွန်တော်နဲ့အဆင်မပြေအဆင်မပြေဘူးဆိုတာဟိုကျွန်တော်စိတ်ခံစားမှုဆိုရင်တော့တိတ်အဆင်မပြေဘူးပေါ့လေအဲဒါကြောင့်ဆိုတော့ဟိုကျွန်တော်ပုံမှန်တည်းကဒီကမုတ်ဆက်မွေအရောင်ကိုနှာခေါင်းမွေအရောင်ကိုတူတယ်ဗျာတူတဲ့အတွက်ဒီကရောနေမှာလေကြောက်တယ်ပြီးတော့အောက်ခံကလည်း black and white ကကျွန်တော် black and white သုံးထားတဲ့အောက်ခံကတတမန်အောက်ခံထပ်ပို့ပြီးတော့ color ကပို့ပြီးတော့လင်းတယ်ပို့လင်းတယ်ဆိုတာဟိုအမဲဘက်ပို့များရပေါ့လေအဲ့တော့ကျွန်တော်ကဒီနှစ်ခုကို꿰နေစီခြင်းနဲ့ဒီမုတ်ဆက်မွေနဲ့ဟိုဒီစပင်ကိုအဲ့ဒါကြောင့်မလို့ကျွန်တော်အနေနဲ့မုတ်ဆက်မွေကို꿰နေအောင်ဆိုပြီးတော့မုတ်ဆက်မွေကိုကျွန်တော်က3မီလီပဲမတုတ်ချင်ဘူးအဲ့ဒါကြောင့်မလို့ဘာဖြစ်လဲဆိုတော့ကျွန်တော်အနေနဲ့အဲ့တော့ cooling paper တစ်ချောင်းကိုအရင်ပုံမှန်လိုပဲ cooling paper တစ်ချောင်းကိုအရင်ပုံမှန်လိုပဲကျွန်တော်အနေနဲ့ဒီထိတ်လေးကိုဒီပိုင်းဒီထိတ်လေးကိုကျွန်တော်ကနိုင် short လေးလို့ရတာโอเคအဲ့လိုနေချောင်းလိုတဲ့အတွက်ဘာဖြစ်သွားလဲဆိုတော့ကျွန်တော်เนี่ยဒီလိုကတ်တဲ့အချိန်ကြာရင်ဒီလိုမျိုးကတ်တဲ့အချိန်ကြာရင်ဒီလိုမျိုးဘေးဆောင်လေးကြည့်မယ်ဆိုရင်မုတ်ဆက်မွေကတွားပြီးတော့အောက်ဖက်ကိုအပြားရှူးသွားတဲ့သဘောမျိုးပြောချင်တာကဟိုစပင်းနဲ့꿰သွားတယ်တကယ်လို့ကျွန်တော်တို့အနေနဲ့မုတ်ဆက်မွေကိုအကြွလုတ်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲအကြွကျွန်တော်အပေါ်ကိုကြွနေအောင်ပင်းနေလုတ်မှာပါအပေါ်ကိုကြွနေအောင်လုတ်ရဆိုရင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ကအရှိကိုနည်းနည်းလေးပဲခြံပြီးတော့အနောက်ကိုမြင့်မြင့်လေးဖြံအောင်လုတ်မှာဒါတခါလေးပြောပြသွားရအောင်နော်ပင်းနေကျွန်တော်ဒီမှာလုတ်မှာနော်ဒီမှာနောက်ကိုမြင်မြင်လေးဖြစ်တယ်အဲ့ကြောင့်ကျွန်တော်ကဒီလိုမျိုးအောက်ကိုရေပြင်းညီဖြစ်အောင်မကတ်ဘဲနဲ့ပြောင်းပြန်လှန်ပြီးတော့ထိတ်ဒီလိုမျိုးကတ်မှာကတ်တဲ့အချိန်ကျရင်ကျွန်တော်ဒီနားပဲကော်ပြီးမှာဒီနားကြီးကော်ပြီးမှာမဟုတ်ဘူးအဲ့တော့လုတ်လိုက်မယ်ဆိုရင်ကျွန်တော်ဘေးကနေရှက်ကြည့်မယ်ဆိုရင်မုတ်စင်မှုလေးကအပေါ်ကိုကြွရတယ်ဒါဆိုဒီနည်းလမ်းပဲနော်ဒီစက်โอเคซัดๆๆจี้เอาถ้าตะคามาโหไม่ပြောပြไม่ပြောပြกูตัวจนเราเนี่ยอิญเนี่ยไอเดียก็ရှိแหละแต่ไม่ไม่เลิกจี้ปุ๊บอะคู่มาเว้ยเลิกพวกไอ้อะไรตั้วไปตริยามาแล้วตะคาเนี่ยจုံลงပြောပြไปจ้ะเนาะကြည့်လိုက်ပြီးွားရင်ကကြကလုံးဝကျွန်တော်တို့ဟိုတာမန်ဟိုလုံနေကြပုံသက်ထက်ကွာကွာလေ။ဟောကျွန်တော်စမ်းပြီးွားရင်မလို့ကျင်းငယ်လူတွေကပါရဲ့တတော်Oh, my shit.
ตามันถ้าเราเนี่ยเราลบปูไว้ทำไมกว่าช้างวัวเราตามันถ้าปูอยู่สิ่งดีไว้เนาะbaby 悄悄切掉我们的ดีกว่าดีกว่าไม่ต้องมาจังหวะดิไม่ต้องมาปีนี่ดีกว่าจะกับปีนี่ดิเดี๋ยวจังหวะดิวัตถุสาวปงสันมิววัตถุสาวปงสันมิวอภิเอมาโออภิเอมาโอสาวอเตลีลูกบีโอไอสาวอเตลีโอจังหวะก้าจะบอกเปลี่ยนเต็มในปงสันมิวลูกผู้ชายจังหวะอะไรอ่ะไอเดียยากอะไรบ่ดิI'm not the one who's afraid.
Da-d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 a. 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 Người khâu mà lê, mê ế chi chẳng quê. Lê kia xê tư ế. Da-da-da.
간소냐냐테너이팡기아기신놈놈묘치신놈이내엔다신진你是我的流的泪呀，日记嘛都要用拉的笔，今夜面对，那今夜那都面对不，孤独啊，这都夜的冷大家在哪？孤单。请问这吗只能你安息静讨论起来那苦你静过了吗你没送到拼命那种丧丧吗孤独的这浓烟浓大这浓烟丧大孤独的这浓大吗这浓烟心的心愿的吗浓烟染细菌照耀起来那苦逆境孤独那么照耀起来那苦逆境孤独那么那比心更多美那比心更多美
我离家比骚美，我爱的城都在北安美。把撇撇塞门眼内，路铁家嘞，
အမှတစ်ခုခတ်တဲ့ဟာတစ်ခုကအဲ့တော့နည်းနည်းတော့တိုင်ပတ်နေမှာတိုင်ပတ်နေမှာဆိုတော့ဟိုလက်စိတ်တိုက်လို့ရမယ်ဟာတစ်ခုပါတယ်ပါဆိုတော့လူတွေကြပြီးတော့လူတွေကြပြီးတော့လောက်လိုက်ရမယ်ဆိုလဲရတယ်ပြည်မလားနည်းနည်းလောကတတအောင်ဆိုပြီးတော့လောလာတတအောင်ဆိုတဲ့အတွေးနဲ့အဲလောက်ဆက်ရရတယ်ဒါမှမဟုတ်အဲ့လိုမျိုးလက်စိတ်တိုက်ပြီးလုပ်မယ်ဆိုလည်းရတယ်ဘလိုပဲလုပ်ရတယ်အဲ့တော့ဘလိုမှမလုပ်ပဲတရားထားခဲ့တယ်နော်ဘလိုပဲလုပ်ရရင်တော့ဘာလုပ်တော့မှာเอ็งนี่11วะညာရဲ့တံခိုးကတောင်းတယ်ဒီမှာဘာပဲလို့လို့အဖြစ်ရှိအောင်လို့တဲ့ဆရာကြီးကပြောထားတယ်အဲ့ဒါကြောင့်ကျွန်တော်ဆရာကြီးကကြက်ကိုအဖြစ်ရှိအောင်လုပ်လိုက်ပါပြီလောကဒီလေးထဲပါလားတော်ပါတယ်ဆရာကြီးဘယ်လိုလဲကျွန်တော်ဒီကကြက်တွေကပြီးတော့ပါပြီခင်ဗျာจนาดูมีเพียงนาลิไลโลลาคอเพียงเชิงกะจำมาดูตะพะปอมมองมีตะพะထည့်ရမယ့်နေရာထည့်ရမယ့်နေရာအရန်သေးလို့နော်ဟိုကဘူးနဲ့လောင်းတိုင်းရင်ဘေးရှာမှတော့လို့ကျွန်တော
ောင်းမပေးနေဆိုင်နေတော့ညောင်းညောင်းဟိုကဟိုအကြီးနဲ့ဟိုအကြီးနဲ့မိပြဟိုအကြီးနဲ့ပြမယ်သူကဟိုကနည်းနည်းလေးအားကုန်ကျင်တယ်လေเอาเนี่ยจ่ายไปเป็นหนองท้องตะเชิง
အဲ့ဒါရင်ကျွန်တော်ဒီဆရာကြီးရဲ့ကားချက်ကတော့ပြီးသွားပြီเนาะအဲ့ဒါရင်ကျွန်တော်စာအုပ်လေးတစ်ခုကားချက်မှာထည့်သုံးမယ်စာအုပ်လေးကျွန်တော်စာအုပ်လေးတစ်ခုကျွန်တော်လုပ်ပြမှာเนาะအဲ့အကစာအုပ်လေးကကားချက်ထဲမှာထည့်သုံးမယ်စာအုပ်ပေါ့လေเนาะအဲ့ဒါလေးကျွန်တော်ချက်လုပ်ပြမှာအဲ့ဒါလေးမလုပ်ခင်ကျွန်တော် kitchen လေးတစ်ခုခန့်လုပ်မှာเนาะဟော kitchen ကဘာ reason kitchen ဆိုတော့လေအဲ့ဒါအချိန်စောင့်အောင်မှာဆိုတော့အဲ့အချိန်လေးမနက်ဟိုမနက်ပိုင်းစောစောလေးဟို6တောင်းလို့အဲ့ကြောင့်ဆက်တိုင်းစကူရတယ် event တွေရတယ် event တွေ event တွေကြောင်ထောက်ကြောင်ထောက်ဖြစ်နေမျိုးပြီးရလူคนเนี่ยคนเนี่ยน่าจะมาไปเยอะกว่าไม่ดีคนเนี่ยน่าจะมากอกกูไอ้นี่เนี่ยน่าจะมาดูอ่ะไอ้นี่เนี่ยน่าจะมาไปเยอะกว่าไม่ดีอะไรอ่ะไอ้ชีดีอ่ะปูนี่ลูก
อเคยาแค่มาก้าวแล้วเราจะแก้ทุกอย่างตรงไหมรู้มีอะไรโง没压力 OK大家归零毛不能上山的钱啊，如果嘛一起，我们就去嘛。反正来说，你上山没人要嘛，结果
်သားနဲ့ဖြစ်စင်တာသူမျိုးကြီးတွေမျိုးတိုင်းပြည်ကြီးတွေဒီနေ့ဖြစ်ပါဘူး။ရောင်းလိရောင်းလေရောင်းလေသွားစီမယ်လို့ဖြစ်ပါဘူး။အားကြောင့်လို့ဆိုတော့ဒီလူကတော့ကိုကြိုင်နေတဲ့ကဘာဦးကြောင့်တုံးကြီးရဲ့အင်းကြီးကြီးကဒီလူရဲ့မျက်နှာကအေးချောင်းတော့လို့ငါချောင်းသူ့ရဲ့စိတ်ကဒီချောင်းတော့ပုံခိုင်းတယ်။ဒီရဲ့မျက်နှာကချောင်းမှာရည်ထွက်တဲ့ဒီချောင်းဆက်တဲ့လို့ရှိမှာဖြစ်ပါတယ်။ဒီလူကတော့အမိုင်းမချောင်းစာချုပ်မှာအင်းအနိရုဒ္ဓဒီဘောဘုရားကောင်းအင်းရောတာဆိုဖြစ်တဲ့ကောင်းရည်ထွက်မှတ်တမ်းတွေခံရတယ်။တပ်ပဒီဘရဲ့သမိုင်းကိုဖန်ကြည့်တယ်။တပ်ပဒီဘမမိတဲ့ကြိုင်ကြပါဘဝကောင်းရဲ့ဘဝခံချမကိုခြေလေခံကြည့်နေတဲ့အချိန်တွေဘဝဆိုတရားကြီးကိုဖြစ်နေတယ်။အဲဒီအချိန်မှာသူရှိရဖို့ဒီနေ့စီကပစုံဆိုင်ရောရည်ရည်ကိုမြင်းရောက်ရှိကြတယ်။မြင်းကြီးသမားတို့ကသွားပြီးသွားပြီးခုံချင်းချတယ်။လူရှိရဖို့ဒီလာတော့သူရရှိတယ်ဒီမှာဒါကြောင့်ဒီလူကဒီမှာချဒီလိုမျိုးပြီးကြတယ်။ဒါနဲ့လို့ဒါမှသာဒီကနေပြောလိုက်လို့ဒီမှာလည်းရှိမြေကြီးတမန်တော်ကတော့မိခသားကိုကြီးကြပါတယ်။အဲဒီအားကနေ18ရက်ရေလောက်ကကြီးကြပါတယ်။ဇီရိုမေမေဒါကြောင့်လည်းခေါ်တော့ရှိချန်ပီယံဇင်မေမေရှိဒီမေမေနဲ့ဦးရဲ့နာမည်ကဇီရိုနဲ့ချန်ပီယံဇင်ဆိုပြီးဖြစ်ပါတယ်။ဇီရိုနဲ့ချန်ပီယံဇင်ကလည်းကြာဒီကြောင့်သားတွေကျွန်တော်ဒီမှာတက်လို့ဒီစမှာတက်ဆုံးတော့ပါတယ်။ရှင်ဘုရားစတူဒီဖြစ်ပါတယ်။ဒီကစမတဆေဘုရားရဲ့အားကိုရဆုံးဘုံမှုရှိချန်စစ်သားကဇီရိုနဲ့ချန်ပီယံကျေးဇူးရတဲ့ကျွန်တော်နေဒီမှာအဆူလုံးအောင်ကျွန်တော်ရစီအနေနဲ့ဒီနေ့ဒီအောင်လည်းရတယ်။ဒီလိုလိုက်တဲ့ဆူပစ်စမတ်တက်ဆူကိုခေါ်ပါလေ။ဘာကြောင့်လဲဆိုတော့စစ်တပ်မြင့်တဲ့ရထားတဲ့ဒီနေ့တက်ဆူတဲ့စီရင်ကဒီဘက်ကိုချော်လို့အခုကဖြစ်တဲ့စီရင်ကဒီတက်ဆူကိုအခုရောက်ခဲ့မှာလို့ဒီစမတ်တက်ဆူကိုခေါ်ဝင်ကြလို့ရထားကဒီတပ်ပဒီပါရဲ့ဘယ်လိုပဲတပ်ပဒီပါတက်လို့စေကူးစီတင်တာပြေချုပ်တယ်ဖြစ်တယ်ဒီလိုနဲ့ကြံပေးတဲ့လူမျိုးစစ်သူစစ်သားတွေကလည်းဒါနဲ့ရင်းနှီးမှုပြောဆိုကြတော့ဒီလိုနဲ့တော့စကားတွေနဲ့ပြောဆိုကြတယ်ပြုကြပါစစ်သုံးတက်တော့စကားတွေနဲ့တော့ပြောဆိုကြတယ်ဘယင်းရော်ဒါကမင်းမင်းကြံပေးပြီအဲ့လိုခေါ်လိုက်တာကြံပေးနေနေနဲ့ဒီလိုနဲ့တော့ပြန်လည်ပြီးဖြေရတယ်ဘုန်းတော်ကြောင့်ရှင်ဘောအောင်ဆင်းအောင်ခါစားရောက်ပြီးရှင်ကြောင်းပါအဲ့လိုလည်းဖြေရအခုတော့ချန်ပီယံနေမစီလိုကပါရှိလို့တလုံးနဲ့ပြန်ပြီးထူလိုက်တာကစစ်သုံးဆယ်ကပြန်ပြီးထူလိုက်ချင်တယ်ဒီမင်းတို့တတ်ဒါကအမေကြီးလိုက်တယ်စစ်သူတို့ကငုံထားတဲ့ကောင်းကြီးကိုခေါ်လိုက်တယ်ဒါလူစကနေထားတယ်ညာလက်သီးကိုချစ်ချစ်ပေါင်းပြန်ယူဆုံးတယ်ဇာမောင်းလေးကိုပြန်ယူခွေးတယ်သူကစစ်ထုံးစံရအေးကြည့်တယ်ဒီနောက်မှာတော့ပြန်ယူပေါင်းပြန်ယူဆုံးတယ်ဒီနေ့ကညီမမမှာတတော်တော်တမင်းခွေးကြီးထိုင်လိုက်တာအခုချိန်မှာတပ်မတော်ရဲ့အကြီးဆုံးစစ်ဦးကြီးချုပ်နေတယ်တပ်မတော်ရဲ့အရှူစစ်တော်တော်ကြီးစစ်သူကြီးကိုဘုန်းကြတော့ဖောက်နေတဲ့တမင်းပြွားကြတယ်ဘုန်းကြီးတမင်းကြီးကျွန်တော်မင်းကအခြေအနေစာနဲ့ခေါ်ပါတယ်။ကျွန်တော်မင်းကြီးရဲ့ပြန်ပြန်ကြည့်ရစမ်း။အင်းတို့ဟိုဂျာမတီပါတီကိုကြည့်ရအောင်။ဒီညီမမွေးဒီညီမလေးဒီကိုတောက်ပြီးသူဖြစ်နေကြ။ဒီညီမကမချစ်တဲ့သူကဒီကိုအိတ်ဒီနားစားထားပြီးခွေးတော့ဖြစ်စားပေးပြီးတော့အဲ့တော့ဟိုကတဲ့ညီမဒီညီကိုမလုပ်အောင်။နာနာကရှင်းပြကြည့်လိုက်ကိုရှင်းပြပြီးပြန်ပြီးဖို့တော့ဒီကိုနားဆွဲ။ဒီညီကိုချစ်ရပါမယ်ဟိုကဖတ်ဒီရောစားပြုံးနိုင်ပြီဒီကြောင့်ဒီမျိုးကိုချစ်ပြီဒီမျိုးမှာအထုံမွေးအထုံမွေးအထုံပြောတဲ့ဒီမျိုးလူနေသားတွေချစ်တယ်အဲ့တော့ဟုတ်ခဲ့တယ်မင်းဒီမျိုးလူနေသားတွေကိုတို့တော့ဒီရောကသူပြောပြလို့လေဆောင်းရကိုပြောပြီးပြီးတယ်ဒီကိုဆောက်တယ်ဒီမျိုးလူနေသားတွေကိုချစ်ရတော့ဘုရားဖတ်စက်ကလေးတို့ကလည်းပြောလဲဆောင်ပြန်ပြီးချစ်လိုက်ဒီရောကအချောင်းရတဲ့ခုကိုဒီမျိုးနဲ့ဒီလူကိုချစ်အသက်ဆုံးနေရတို့အဲ့ရင်တကယ်ကိုသက်ဆုံးတယ်။ဒီလိုတကားဒီစကားကိုရက်လိုက်ပြီးတော့မင်းကြီးမျိုးရဲ့မျက်နှာကိုညံအခဲခံတယ်။မင်းကြီးမျိုးကခါမှလွှထားတဲ့ဓာတ်တွေကိုချိန်ကဆွဲလိုက်တယ်။အဲဒီလိုလက်တစ်ဖက်နဲ့ချစ်ချစ်ပေါင်းအောင်ဆုပ်ခိုင်းလိုက်တယ်။ရလီကဟိုတကယ်ဟိုဟာဖြစ်တယ်စာအုပ်ပုံတန်မျိုးမျိုးဟိုဟာလေးခက်အခဲလောက်လာတာမပါဘူးဒါမဲ့မြန်တယ်ဟိုဟာသူကဟိုဟိုဟာလေးတွေပဲဟိုအရာလေးတွေပေးရတော့ပါအဲအဲ့အဲ့လောက်ပဲဗျာသိတယ်မလားဘာမှခက်အခဲမဟုတ်ဘူးအဲ့ကြောင့်မို့အတုံးဝင်တယ်ပြောချင်တာဒီလိုလည်းကတော့ဒီလိုဆောင်ဆက်ရေးပါလေစီတော်နဲ့ဂျန်လေးတွေကပြန်ပြီးဖြေလိုက်ကြဟုတ်ခဲ့တယ်မင်းတို့ဒီခါရန်သူကိုအတိုင်းယူစီရတယ်နိုင်ရည်ရမှာဒီနေ့ကဒီကနားဆွဲတယ်နိုင်ရည်ရပါလေစီရိုင်းချမ်ပီယံလိဂ်ကနေပြန်ပြန်ချက်ဘိုးတမီး
ကြည့်တယ်အားလုံးကဒီကားခွင့်တော်ကိုစောင့်ကြတယ်။အဲဒီညောင်မိုးစိတ်ပင်ကြီးအောင်မှာဘုံကျော်ဖဲကြီးရဲ့ဘုံဖဲတည်ရာဆိုင်ရှိတယ်။အဲဒီဆိုင်မှာလည်းတက်တူရဲ့လူရောက်ရှိတဲ့လူကြီးတယောက်ဆိုင်ရဲ့တောက်သူမင်းရအလုံးကြီးကိုပြုတ်ပြီးပြုတ်ရတယ်။သူကငါ့ရဲ့ပြီးတော့သူကပြင်စမတက်ဆွေကမြို့ကြီးပို့ထားတဲ့ထောင်လေးတက်သားကြီးဖြစ်တယ်။သူနဲ့ပင်ကမဲလူခေါ်တယ်။မဲမင်းတို့ထောင
ကျွန်တော်ကဘယ်လိုလုပ်ကြည့်တာလဲဒီလူကြီးကတန်ချက်ပြတ်သွားတယ်
အဲဒီကစီတော့ကအဲဒီလူကြီးရဲ့တကောက်ဘက်ကိုနင်းလို့သူအဲ့တော့မှခေါက်ကဆွဲပြီးလူကြီးကိုခံပေါက်လိုက်အဲဒီလူကြီးရဲ့လက်ဆွဲပေါက်ပါလေဒါမှမပြန်အချမှာတော့ခြေကားလက်ကားတော့မဖြစ်ဘူးချောင်းကောင်လုံးပေါ်ပါသွားချာဆိုင်ဆိုင်ကြီးလူကြီးကထိုးဖို့ထိုးပွားတံပတိပါပါအဲ့လိုပြောင်းလိုက်စီတော့ရဲ့ဂျာမင်တွေကဆက်လက်တိုက်ခိုက်မှုရွှေသားတဲ့လက်တွေကိုပြန်ပြီးယူနေတယ်အဲဒီကခေလိုလူကြီးကစီရောနဲ့ဂျာမင်တွေရဲ့အကြီးကိုပြန်လျှောက်လာပြီတိတ်ကောင်းတဲ့တက်ကရရရောပါပြီမေမေတို့ရေပြန်ပြောလိုက်ပါအဲ့တော့မစီရိုနဲ့ချန်ပီယံတွေကထောင်းချလို့ဆိုင်ရဲ့ထောင်းချလို့ဆိုဝဲမှာထိုင်းလို့ပေါက်ပွဲတွေကိုမာယူစားတော့ကြပြီးခေလိုလူလူကြီးကိုအမိကိုခေါ်တာ။ကျမတို့နှစ်ယောက်ရဲ့အဖကြီးတူနာပုံမှုသွား။အဲ့ဒီမှာစမ်းညုံနေပြီးတော့စစ်တရင်ကိုထောင်းလိုက်ရတယ်။ပြီးတော့ဖြစ်တဲ့နေနဲ့ဦးစီးချုပ်စီကိုဒင်းပြန်ဖို့ပြန်လိုက်။ချန်ပီယံကခက်တယ်လို့ပြောတယ်။ဟောင်းရလာမေမေတို့ပြင်းစမ်းတဲ့ချိုတရင်ရဲ့တံမှုချုပ်ချက်စကားစီပြန်ဖို့ရမယ်ဟာ။ဘာမေကပြန်ပြီးပြီ။ဘောဘူးအမေကျွန်တော်ကလည်းဘူးဒီချုပ်ပြန်လာပြီးပြီးပေါ်ရေးရခိုင်းလိုက်တာကျွန်တော်ကတော့တချို့တော့ဘူးနာပုံမှာဆိုင်ရုပ်ပြီးဆိုင်ပြီးတော့ဘူးဒီချုပ်နဲ့ပြန်ပြီးဆက်သွယ်နိုင်တဲ့ဘူးဒီချုပ်ကိုယ်တိုင်ကကျွန်တော်တို့တော့ဆိုတချို့နည်းနဲ့ဆက်သွယ်နိုင်တယ်လောက်ရမယ်တော့ခင်ဗျာခရက်တော့မဟုတ်ဘူးအဲကြောင့်အဲ့ဒီကိစ္စကိုစစ်စစ်ကြည့်ရတယ်ဘူးဒီချုပ်ကိုယ်တိုင်ကထားတယ်အဲ့ဒီစစ်စစ်ကိုဘူးဒီချုပ်ကမယ်မင်းကြီးမှအောင်လည်းသူစစ်စစ်ကြီးကိုလည်းပြေးထားတယ်အဲ့ဒီစစ်စစ်အခြေအနေပေါ်ကြည့်ပြီးမှဘူးနာပုံမှာပြီးပိုင်တိုက်ခိုက်စစ်စစ်ဆင်းရဲရအဲ့ဒီဆက်စင်ကြီးကတော့မြေဝါမြေဆက်စင်ကြီးကဘူးစီယူကပြီးပြီးတာမြေဝါမြေဆက်စင်ကြီးကမေမင်းကြီးမဆက်စင်ကြီးပေါ်တော့ပြီးခုံးတယ်မေမင်းကြီးမဆက်စင်ကြီးအောင်မြေမှာမြေဝါမြေဆက်စင်ကိုဆင်းရဲတာစီရောကပြောနေတဲ့ကငမဲကအခုမေမင်းတို့ပြောတာတွေကိုအမှန်ကြီးပါလို့တတ်တာတတ်တယ်ဘယ်လိုမေးပြန်တော့စီရောကဒီမြေပါအဲ့ဒီဒေသကတိုးတိုးတိတိလောက်ရမယ့်ဒေသဖြစ်တယ်ဒါကြောင့်ကျွန်တော်တို့အနေနဲ့တတ်တယ်မပြတ်တတ်ခါရလည်းမပြတ်ဇော်ရူသောအကြောင်းအရာအတွက်ယုံကြည်စီဖို့တပါးသူကိုထောက်ခံပြောဆိုခိုင်းတဲ့တပ်တွေကိုခေါ်ပါတယ်။မိမိကိုယ်တိုင်ထောက်ခံပြောဆိုတာကိုတော့တတ်ခံခေါ်ပါတယ်။ဒါကြောင့်စီတော်ကမိမိကိုယ်တိုင်အနေနဲ့လည်းသိချက်ပြုရရှိ။အခြားသောထောက်ခံသူလည်းပြရရင်မရှိတဲ့အတွက်တပ်တွေရောတပ်ကာရမှာပြရမရှိဘူးလို့ပြောဆိုတဲ့အခါ။အဲဒီကငမဲကနဝါနှစ်ဖက်ကိုထွေထွေကြည့်ပေါ်လိုက်။အဲဒီနဝါတော့မိမိငယ်တဲ့ဦးရဲ့မျက်နှာကိုစိစိကြည့်လိုက်တယ်ငမဲက။ဒီမှမင်းလို့ကျဲစီခြင်းတော့ဘုံမူကြည့်ရတယ်။သူတို့ပဲကြားသိကြတော့ပတ်ကူကြည့်ရတယ်။ဘုံဆရာကအလေးလိုအရှိန်တောင်ရှိရတယ်။ဘုံဆရာကတော့အရှိန်တောင်တဲ့မပြောဘူး။အခုမေမင်းတို့ရဲ့ဇာတ်ကဘုံလည်းမကြားဆက်လည်းမကြည့်။ဘုံမဟုတ်တော့မဟုတ်ဘူး။အဲ့ဒါကြောင့်ချန်ပီယံကဒီနေ့အဖပဲ။ကျွန်တော်မတို့ဇာတ်ကိုရှင်နေလိုက်။မယုံရင်လည်းမလိုက်ရုံပဲရှိတာပေါ့။ခြေတန်းကြီးမှတရားသွားလို့မရအောင်။ပေါင်ပေါ်တင်ခြင်းဖြင့်တတိမဲ့ရေးတဲ့ကြခြင်းနဲ့ကြောင်း။အဲ့ဒါကကောင်းသည်။အခုကတော့အပမဲဇာတ်ကတောင်ပတိရှင်မကြားဖြစ်နေတယ်လို့ပြောတယ်။ဒီတော့အပမဲကမင်းတို့ခေကာလာမင်းလေးတွေကစကားပြောရင်အကြီး6ဖက်ပလီစီ6ဖက်ပြောတတ်ပါပြီက6ဆိုတာကပတ်စံအတက်မျိုးခေါ်တယ်ဒီပတ်စံအတက်မျိုးပလီစီကြရင်မျက်စိနဲ့မြင်လိုက်ပြီးတော့လို့ရတယ်ဒီအဖြစ်မျိုးကိုပလီစီ6ဖက်ပြောလို့ရှိတယ်တို့သူကနားနဲ့ကြားပြီးလဲရုံကြီးဖို့ခက်ခဲတဲ့စကားကိုပလီစီ6ဖက်လို့ပြောတယ်ကာလာဇာလာလေးကတော့ပလီစီ6ဖက်လို့နာမည်ပြောတော့ခေကာမစီတော့ကလည်းဘာမင်းနဲ့စကားပြောတာ1900တောင်မှဒီရှာလို့ပေါင်းစင်းသာကုန်ပါအဲ့ဒါရပြီအဲ့တော့ဒါညှက်လို့ရတယ်ရေမြစကားတွေကျွန်တော်တို့အရှင်းမရှုံးဘူးလိုက်မလားမလိုက်ဘူးခွင့်ရတယ်အဲ့ကငါမေကလည်းတစ်ခါကိုသူမင်းကြီးပုတ်တယ်ရေမလားလို့ကတော့ပြည့်ပြည့်နေတယ်လို့လိုက်ရမှာပေါ့အမေကပြောပြီးတော့မပေါမမခက်ပြုံးလိုက်တကယ်လို့သူ့အနေနဲ့ဘလာကူလို့ရေးလိုက်တယ်သူ့ရဲ့နန်းသားကိုဓာတ်ရုံရောက်လာတော့အမေကပေါပေါပြီးအလုံးအံတန်ရေးကြည့်ရရှိုးချက်ကိုခွင့်ပြောခဲ့ပြီးပါသူ့နဲ့သူမလိုက်ပါဘူးဆိုတဲ့ဒီရေရှုံးမှမင်းမချုံးတော့ဘူးလားရှင်းနေထားခဲ့ပါတော့ပါ။တို့ကဒီပိုင်းလုပ်ပြီးပေါ့လာဖြစ်ပါတယ်။ဒီချက်ကိုသိရင်ကလည်းကလိုက်လို့ပဲဖြစ်တယ်လို့ပြောလို့ပေါ့။ခုမခန့်ဖြုံးနိုင်ရှိဖြစ်ပါတယ်။အဲဒီတော့တို့သုံးကမျိုးတကားဖိတ်လာတယ်လို့ပြောလို့ရတယ်။ရှင်ရင်းကိုရောက်တော့ဗာမဲစီဖို့အတွက်မင်းတော်ကိုရှာပြီးဝင်ယူကြ။အဲဒီတော့တို့သုံးကကျောက်တော်မျိုးကဆက်ခွာလာကြတယ်။မျိုးဒီကိုရောက်လာတဲ့သုံးသားမင်းတော်ကြီးကိုပစုံဆိုင်သွားကြပါတော့။အနာဂတ်တပတ်ဒီပါတိုင်းပြည်နဲ့ဒီတိုင်းပြည်မှာမိချင်းကျန်ကြကုန်တဲ့ဒီသားတွေခန့်ချပါဘူးကြောင်းလဲဖြစ်စီပဲဒီလူသားတော့ဘူးဘုမကြီးတဲ့ရုံတော့ဘူးဘုမအဲ့တော့ကျွန်တော်အဖုံးရပြီအောက်ကောအပေါ်ရပြီဘာလို့မလဲအလဲမှာဆာရွက်ထည့်ဝင်လို့ရအလဲကဆာရွက်ကကျွန်တော်ဒီ site အတိုင်းတိုင်းပြီးတော့တည့်ရတည့်ရကတ်သွားရုံပဲဘာမှခက်တော့ဘူးဟုတ်တယ်နော်တကယ်ပို့တော့ပို့တယ်လို့ရချင်းရေးစီမှာတိုင်းသားတွေကဇာတ်လေးလောက်ကံမှုအမှုသိနေတယ်ဇာတိကအင်းမျိုးဆိုပြီးချင်းမထောင်းနေပြီးဒီရက်ကအဲ့ဒီရက်ကမီဒီယာအကြက်ဒီကောင်မန္တိလာဆိုပြီးတော့ဒီကောင်ဒီကြီးများစားပြီးတယ်တမ္ပဒီပါသားတို့ကဒီရက်ကို
ဖင်သာမင်နာနေ့ရက်၄မျက်နာ၅မျက်နာ၆မျက်နာ၁၀မျက်နာ၁၀မျက်နာ၁၂မျက်နာ၃၄၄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 
တို့ဒီသားတွေကဗေစီမာကလာတဲ့ဝတ်ချက်တွေကိုနေနေချင်းချင်းဝတ်ဆင်ကြတာကိုမြင်ရတယ်။ဒီကြောင့်ဝတ်ချက်ရင်ဗေစီမာအချင်းခုံစင်တိုင်းပြည်သားတို့ကသူတို့နေတိုင်းအရက်ကအထဲဝတ်ဒီရောင်းဝယ်ပေါက်ကားဖို့ဟုတ်တာပကိုးစီကိုကူတာချတယ်။ဒီပြည်သားတို့တွေကဒီတိုင်းဒီမှာစားဖို့နေဖို့ဒီချောင်းရင်မူလနေတိုင်းအရက်ကိုမပြောင်းတော့ဘဲနဲ့ဟုတ်တာပကိုးမှာပဲဒီဒီမန်တက်ဆုံးဒီတိုင်းသွားချပြီးလို့အဲ့ဒီခါမှာဗေစီမာကကူလာသူတွေကဒီဒီမှာကူလာဆိုတဲ့လူမျိုးတစ်မျိုးနေပြင်းပြင်းစွာနေတာကြောင့်အဲ့ဒီကုလားဒီမျိုးဒီကခါလာဆိုရင်ဒါပြန်ပြီးတော့ပြီ။ဟာအဲ့တော့ကိုမြေသမားတွေကိုကြည့်ပြီးတော့မှတောင်ဖြစ်တဲ့ကိုခံမှန်းခြင်းလို့ကိုသမိတ်ကိုခေါ်ပါလေ။အောက်တော်ကကုလားတကူကဈေးဝယ်ဖို့တော့ငါအောက်တော်ကလည်းဈေးကိုထွက်လာတယ်။ဒီနောက်မှသူနဲ့တီးတယ်သူတကူကိုပြင်ပြီးတော့ဘယ်လိုလဲကိုကြီး။နေရန်ကိုရဈေးဝယ်ထွက်လာတာ။မိမောင်မတိုင်းတော့အဲ့ဒီကဈေးရှင်အောင်ကင်လာသူကကျုပ်ကအောက်တော်ကကုလားအစ်စ်ပြ။အဲ့တော့မိမကြောင်ကျုပ်တို့အောက်တော်ကကုလားဆိုတာအရင်ကသမုတ်ကြီးရပြီလား။အဲ့ဒီမှာကဒီဘောပေါ်နေတဲ့ဂျုံလေးဆိုလို့သဘောကြီးတစ်ချက်စားလို့ရှိတယ်။ညနာကမှလည်းကောင်းပြန်ပြီးလာကြတယ်။အဲ့ဒီဂျုံလေးကကျင်းလုံးအားကြီးတဲ့ကောင်လုံးချီချလို့ရတယ်။အဲ့တော့ညနာကအရင်ကပြီးတော့မှညနာအမကညနာကိုဂျုံကိုထက်တာ။အဲ့ဒီကစားပြီးတော့ဥဒ္ဒါဘဘူးသားကြီးကရက်သက်ပါလာပြီးတော့မှမိန်းမကိုချောက်ရလို့လာလို့အဲ့လိုပြောပြီးရီကိုကြောက်။သမီးကဒီအကြောင်းအရာကိုသိချမှတ်တယ်။ဒီအကြောင်းအရာကဥဒ္ဒါဘဘူးသားကြီးရဲ့အတိတ်ဆုံးမှုပုံပြတယ်။သူနဲ့ဦးပြောသူယောက်ျားကမိမကိုချောင်းရတယ်ဆိုတဲ့စကားကတမန်ပဲရှိစီဘူးဒီလူကြီးကချားတော့ရက်သားလေးတို့မိမတို့ကိုချောင်းဖို့လို့ထားမှာမဟုတ်ဘူးအရေးပြီးပြီးရှေ့တန်းတင်ကြမှာလားသူရဲ့ဒိဋ္ဌိထုံးနဲ့ပြည့်တယ်ငမရတာလေးပါလေဒါကြောင့်မြေမြကနမိတ်ဖြစ်ပြီးချားချားမြကအတိတ်ဖြစ်တယ်ဒါပြီးဥဒ္ဒဘဂုသားတွေကသမာဓိပါပစီကဆုံးနေပြီးရှင်ကလည်းပုံပြီးအများပြဝင်ရောက်နေတာကိုနေရာအတော်များများပါအရင်တော်များရောက်ဆုံးနေကြတာကိုအမေချားဥဒ္ဒဘဂုသားတွေကသမားဒီဘက်ကကုန်တယ်နားပွင့်တာကိုကျူးစွန်နေတယ်။စစ်တပ်ကအတွက်ဆက်လန်းပွင့်မှာကိုတော့ထိတ်လန့်နေကြတယ်။ဟုတ်တာဘုရားတို့ကအခြားဘုရားတို့ကအခုတော့တန်ဖာဒီဘက်ကတူဝင်ထွက်များတယ်။ဒါတော့စစ်ဖြစ်မှာတိတ်ပြီးဆွေးနေတယ်။ဒါလည်းတော့နားထောင်လို့တဦးတွေကတဦးကစစ်ဖြစ်တော့လည်းတိုက်ရုံပေါ့ကွာ။ကြောက်ကြထားပြီးမိမသားမွေးထိုးတည်သွားဒုသာသမီးပေါ်လာမှာပေါ့။ဒါလည်းပြောရတာပြမလူကလူတွေမပြောနိုင်ဘူး။ဘုရားဒီမှာကစစ်တပ်ကိုစင်တက်ဆိုတာမရှိဘူး။တခြားတဲ့လူရင်းတဲ့လူဆိုတော့အားကိုးလောက်ဘူး။စစ်ကိုကိုကင်းနိုင်တဲ့စစ်တရေကောင်းဆိုတော့အများရှိတယ်။ဓမ္မဒီဘကဘယင်တော်ရထားကသူကလည်းစစ်ကိုကောင်းကောင်းခုတ်ခဲ့ပြီးတိုက်နေတယ်။သူ့လက်အောက်မှာလည်းကျန်စစ်သားများထွေးယူအလုံးစုံညောင်းဦးပြီးဂျက်တာဆိုတဲ့စစ်တရေကောင်းနေတာလည်းနေနေရလို့မဟုတ်ဘူး။တကယ်တမ်းရနှမျိုးတစ်လုံးချက်ပြင်ပါလေ။အားလုံးတိုင်းချသွားနိုင်တယ်။
ရှင်ငမဲကဒီစကားကိုမှတ်သားပြီးအကိုရဲ့ဆင့်ရဲကိုချင့်တယ်လို့မှတ်လို့ဒီလိုအများစုပြောဆိုနေတဲ့စကားမျိုးကိုစနီးယူခေါ်ပါတယ်စနီးနာဟောအဲ့တော့အဲ့ဒီကလေးငယ်ကြီးကကြားတယ်သူလည်းဘုရားသာဒီပဲပေါ့ပြင်းချင်းပြောဆိုရတာအဆတွင်ချလာတဲ့စကားတွေရှိပါတယ်ဒါနဲ့လူကြီးတွေပြောတဲ့စကားတွေကိုဒီကလေးငယ်ကြီးကကြားတယ်ကအဲ့တော့ဒီလိုဘာသာလေးပဲကောက်လို့အရင်ချင်းပြောစရာကအဆပြင်ချလာတဲ့စကားတွေရှိပါတယ်။ဒီစကားတွေဟာဒီရင်တွေကမနက်မှလာပြီးဖြစ်စီ၊ဘာမောင်ကမှလာပြီးဖြစ်စီ။အောက်တာဘုဟုကိုနိုင်လေးမှလာပြီးကြတယ်။နိုင်တဲ့ကြားဆင်ကြီးရင်းလိုက်သမကအောက်တာဘုဟုကိုနိုင်တယ်။အရင်ကတည်းကကလေးဆန္ဒကိုတော့သိမ့်ပိုက်ယူနေသွားပြီလေ။ကလေးတွေတွေ့ခဲ့ဘူးလို့ရည်စုံကြတယ်။အနက်ဘဲလာလာညဘဲလာလာကလေးဆန္ဒကပါမာပဲ။ပါမဲ့တူတူရဲမမင်းနဲ့အမြဲယူဖို့ပေးကျွန်တော်ကလေးနဲ့ရွှေစုံရဲ့စကားကိုခင်ဗျားမှတ်သားတယ်။ခလေးကလူကြီးရဲ့အသိဉာဏ်လုံးဟာရရဖြစ်ပါတယ်။ခလေးရဲ့တို့ပြကထွက်ပေါ်လာတဲ့စကားကြီးကခလေးဟာရရဲ့နှလုံးကထွက်လာတဲ့စကားမျိုးပါ။ခါကြကလေးရဲ့ပါးစပ်ကထွက်လာတဲ့စကားမျိုးတွေကလူကြီးတွေဟာရရဲ့နှလုံးသားကထွက်ပေါ်လာတဲ့အနည်းချုပ်စကားတွေကိုခေါ်ဆိုနေပါတယ်။ဒီစကားတွေကမဖြစ်သေးတာကိုကြိုတင်ပြီးတော့မှထွက်ပေါ်လာတဲ့စကားတွေဖြစ်ဖြစ်ပါတယ်။ဒီမဖြစ်သေးတဲ့အရာတွေကလည်းကောင်းတဲ့အရာတွေဆိုတဲ့အရာတွေကသာဖြစ်လာတတ်ပြီးတော့ဒီမကောင်းတဲ့ဖြစ်ပျက်တွေကိုဘယ်လိုလုံးပြောက်မှတန်တာချလိမ့်မှာမဟုတ်ပါဘူးဒီလိုမတန်တာတာကိုမတပေါင်းလို့ပဲခေါ်ကြတယ်ကျွန်တော်ရှိကမဟုတ်ဖြုတ်တပေါင်းလို့အဲ့လိုမျိုးအရှိအရှိတော့အညီထားမယ်နော်ဓမ္မိတ်အချာအတိတ်အများပြောတဲ့စနီးညာပြောတဲ့တပေါင်းလေးကိုကြည့်ရှုမှတ်သားလို့ဥဒ္ဒါဘကိုရဲ့ပြစ်ဆက်ကအခြေအနေနဲ့အနာဂတ်အခြေအနေကိုကောင်းကောင်းပြဆောင်နိုင်ဖြစ်ပါတယ်အဲဒီနောက်မှာတော့ဒီလိုရှိတဲ့ပစ္စည်းစုကိုဝင်လို့ရုပ်ပြင်ကိုထွက်ထွက်ပါတယ်ရုပ်ပြင်ရောက်တော့ဘုဂုတ်ကြီးအောက်မှာစောင့်နေတယ်ဒီလိုနဲ့ကြံပင်လို့သူရတယ်။ဒီလိုကနေဘူး။ဒါပဲစနေထူးသလား။အဲဒီကနေလား။ထူးပြီလားကွယ်။အောက်သာဘကူကငါတို့ကျန်ပါပရိကဆက်လာတိုက်မှာ။ပုံပဲ6နဲ့။ရှောင်းမယ်ဆိုရင်လည်း6ဆီရဘူး။ဒီလိုမှကဆင့်ရမှာကောင်းကောင်းမရှိချာ။အဲ့တော့စစ်ဖြစ်တဲ့အထိခေါင်းမနေမှာမဟုတ်ဘူး။ငါတို့ဘင်းရဲ့တော်ရကစစ်ချီတော်မူမယ်ဆိုတာနဲ့အောက်သာဘကူဘင်းကကျွန်တော်မျိုးကိုစစ်မပြုပါနဲ့။ကျွန်တော်မျိုးကခင်ဗျားအန်ဒီအပြီးမဲ့လို့မဟုတ်ပါဘူး။မယုံရင်ကျွန်တော်မျိုးအင်မတန်ချစ်တဲ့ကျွန်တော်မျိုးရဲ့သမီးတော်ကိုများပြီးဖြစ်ထားပါကျွန်တော်ကခင်ဗျားကိုအတည့်ရပေးလိုက်ရင်ကျွန်တော်မျိုးသမီးတော်ကိုတက်ကြလိုက်ပါဆိုတဲ့ပုံနဲ့သူရဲ့စီကူးစီချုပ်အတွက်သူရဲ့သမီးကိုဆက်တာပါအဲဒီလိုဆက်တာလိုက်ရင်စစ်မတိုက်ရတော့ဘူးစီတော်ကပြေးလိုက်သမီးရလို့စစ်မတိုက်တာမဟုတ်ဘူးစစ်တိုက်ဖို့မလုံလောက်အောင်ယုံကြည်သွားလို့စစ်မတိုက်ရတာအဲဒီကအသေးကပြန်ပြီးပြောပြပါတယ်အဲဒီကမှကြံပေးခြင်းကအရင်သမီးတော်ဆိုတာကလည်းအင်အားရှိတဲ့နိုင်ငံရဲ့သမီးတော်ဖြစ်မှကောင်းတာပါအင်အားမရှိတဲ့နိုင်ငံရဲ့သမီးတော်ဖြစ်ရတာကစစ်မတိုက်ဝယ်ပေါင်းတင်ထားတဲ့ပေါင်းပစ္စည်းအမှန်လို့နိုင်ငံငင်းငင်းငင်းညီဖို့ချုပ်ဆိုထားတယ်ငင်းငင်းရေးစာချုပ်ကလေးတစ်စောင်တော့ပဲတမှုရှိတယ်တကယ်ကတော့တိုင်းပြည်ရဲ့ကံကြမ္မာကိုဖန်တီးပေးနေတာမဟုတ်ဘူးကဲဒါဆိုရင်တော့ဒါစာအုပ်တော့ပြီးပါပြီနာမည်တော်မင်းမင်းမင်းတို့ကတော့ခြေလေးကံမဟုတ်ဘူးကံကြမ္မာကိုဖန်တီးတဲ့လူတွေဖြစ်တယ်အဲ့တော့ပြောတော့စီရနဲ့ချန်ပီယံတို့ကအမေရဲ့စကားကိုလုံးဝမသဘောချသွားပါပြီ။ဒါကြောင့်အတန်လူတွေကလေးရင်းနဲ့မောလိုက်ကြတယ်။ဆလို့ရဲ့ရှင်မောကလေးရဲ့တောက်ပင်မှာတော့ဥဒ္ဒါဘဟုတိုင်းကြီးကိုကျမ္ပတိပါစစ်တီတော်ကြီးရဲ့ရှာဆုံးပြုမဲ့မြောင်မှုကဖြန့်ပြန့်ကိုကြားလာတယ်။စီရောချန်ပီယံတွေနဲ့ငမေတို့ကဥဒ္ဒါဘဟုမျိုးအစ်မကိုကြားတယ်။အမေကဖခင်ကိုယူမူတည်လုပ်တယ်။စီရောနဲ့ချန်ပီယံတင်ကတော့ဒီပေရဲ့တန်းတင်မှန်ကြီးပေးချတယ်။ဆလို့သုံးသားကအဲ့ဒီရဲ့ဒီကမှာဆံပြေအောင်ပြုကြတယ်။ဒီလိုနေပြီးတဲ့နောက်သုံးနာပုံပြည့်တဲ့တလေးကိုအဲ့ဒီနေရာကနေဆုံဆန်းဆောင်လဲကြတယ်။ညအချိန်ကိုရောက်တဲ့အခါသုံးဦးသားကရှားသမျှတလေးကိုပြေးကြတယ်။အဲ့ဒီနောက်မှာတလေးရဲ့ပေါ်ချင်းချင်းထွက်ဆာကြတယ်။အတွင်းကြီးကတော့တော်တော်လေးပြည့်ပြည့်စုံစုံရတယ်။အဲ့ဒီတလေးရဲ့ပေါ်အခြေပြုတ်ပြီးတော့ငါတို့ရောသုံးနာပုံပြည့်ကိုညအမေကပြောတယ်။ကျွန်တော်မတို့ကဘရင်တော်ရဲ့တထူးတထူးပြည့်စုံမှတ်ထားပေးတာ။သုံးနာပုံပြည့်ကိုဝင်ဖို့လိုတော့တဲ့အခါမှာရေရေပုံကဝင်ကြဖို့ကျောင်းကပြောနေသူနာဘုံမျိုးဝင်တော့ဝင်ကြမယ်ဒါပေမဲ့တချို့လုပ်ငန်းဆိုတာကလွယ်လုံမှမဟုတ်ဘူးအတတ်အသေးခံရတာတခုတည်းလုပ်ရတဲ့လုပ်ငန်းတွေမဟုတ်ဘူးအတော့ကိုရေချင်းပြေးသွားဖို့တူတယ်ဒီနေရာမှာဖယ်မင်းတို့ကလည်းပြောနေတာကဒါမှကြီးတဲ့ဒီနဲ့တပြီးစစ်ခင်းမှုပြင်ဆင်နေတယ်ပြီးတော့ခင်ဗျာအမေကပြောရင်ကဘယ်လိုမျိုးညင်နာလို့လမ်းနေလဲအဲဒီကချန်ပီယံကကျွန်တော်ကတော့တချို့ကိုပဲသိတယ်လမ်းမသိဘူးနော်ဒီမှာအရှိုးဆိုတာကတော့ရှင်းပါလေ။ငါတို့မင်းတို့ကတချို့အဲ့ဒါညံ့ရင်လည်းရတယ်မညံ့လည်းရတယ်။ဒါပေမဲ့ကျွန်တော်ကဒီလိုလေးဖြစ်ချင်တာဖြစ်တဲ့အတွက်မညံ့တော့ဘူး။မင်းကမင်းရဲ့ဆောက်လေးပါ။ဆောက်ကဘာလို့စောင်းနေရလဲလို့ဘာလို့စောင်းနေလို့မေးစရာရှိတယ်။ဟုတ်တယ်နော်။တချို့တလန်ဒီကတပြားချက်ကဖြစ်ရတာမရှိဘူး။တချို့တလန်ဒီကကိုယ်ဘရင်အုပ်ချုပ်မှုကိုမချိုက်လို့တပတ်နိုင်ငံဘရင်ရဲ့တက်ဆာကိုခံယူပြီးတ
สาวสาวเนี่ยตัวละก็ที่ประจำมาที่ไทยสาวกว่าสาวอาจจะมูสาวหน่อยนะเนาะพี่ดอกเนี่ยบ๊ายบายอะไรจะติดกูอยู่ที่อะไรจะลูกคนไกลโมดิช่วย